မြန်နေတဲ့နေ့တာတော့ဘယ်လိုပြောရမလဲဟိုဖြတ်တန်းတယ်ဆိုလို့ရှိရင်မနေ့အေးအားထလာတယ်ဖះရှစ်ခိုးတယ်ပြီးရင်အေကန်ထဲမှာအနေများတယ်ပေါ့နော်ဒါကတော့မြန်နေဟိုမိမိတို့ဖေဖေတို့ရဲ့ဟိုဓာတ်ပုံတွေရောဒါစုတစိတ်တွေဒါမြန်နေတူရဲ့ရထားဘလုံးစုတွေပေါ့နော်ဒီဟာကကြတော့မာရမီသားစုပုံလို့ပါဘူးပေါ့နော်ဒီဟာလေးအမ်ဒါမိသားစုဒါအမဟိုဟာမနှစ်ကအကယ်ဒမီပေါ့နော်အဲ့ဒီမှာအင်ဂျီနဲ့ဟာဒါဆိုလို့ရှိရင်ဒါအမတို့နင်များပေါ့နော်ဒါအကိုအကြီးဆုံးဒါရောင်းမဒါအကိုအကြီးဆုံးကနေမွေးရဲ့ตาနဲ့ဒါသမီးတူနဲ့တူမှာပေါ့နော်ဒါအမအကြီးဆုံးအမအကြီးဆုံးရဲ့ตาလေးဒါဖဖေနဲ့မမေဒါအမအလက်အမအလက်ကမျိုးသားအမအလက်ကကြာတော့အမနဲ့အတူတူပဲဟိုကလေးမရှိဘူးပေါ့နော်ဒါပေမဲ့အမကတော့ဟိုဟာကလေးလေးရှိရဲဆိုအခွေးလေးညာလေးရှိရဲဘာပေါ့နော်အမငယ်ဘွားကတော့လိုရိုးရိုးရှင်းရှင်းပဲပေါ့နော်ဟိုတာမန်မင်းကလေးတယောက်ပေါ့ဒါပေမဲ့ဟိုအရင်တော့ကတော့လေအလှအပအောင်ငငယ်လေးအချိန်မှတော့အလှပကြိုက်တယ်ဒါပေမဲ့ဂျားအချိန်ကျတော့တင်းအရွယ်လောက်နဲ့ကျတော့တိတ်ပြီးတော့လိုအလှပတွေပါလေလည်းအရင်ဟိုစိတ်ဝင်စားတာမဟုတ်ဘူးနော်နည်းနည်းဟိုမင်းကလေးတော်ပိုင်းလည်းမဟုတ်ဘူးပေါ့နော် main ကလေးအရန်ဆန်းဆန်းမျိုးတော့တိတ်မကြိုက်တဲ့ပုံစံမျိုးရှိတာပေါ့ဒါပေမဲ့အခုကျတော့ကိုလှုပ်ရတဲ့လှုပ်လာရတဲ့အလုပ်ကြတော့လည်းလိုအလွန်ပညာအလုပ်ဆိုတော့လည်းအလိုလှလှပနေရတဲ့ဟာမျိုးပြန်ဖြစ်သွားပါပေါ့နော်ဆိုတော့ပုံမှန်ကတော့အလိုရိုးရိုးတနန်းနဲ့ပေါ့ပေါ့ပါနေတတ်တဲ့လူပေါ့နော်ဟုတ်ကျောင်းကတော့ပေါ့နော်ဟိုငငယ်တုန်းကတော့ဟိုအာထကနှစ်ကမာရုပ်ပေါ့နော်စိန်အော်ဂက်စတင်အဲ့ရအစဲတန်းအောင်တာပေါ့နော်အိမ်မှာကျောင်းနှစ်တန်းနဲ့တက်လာတယ်ဟိုကျောင်းမှာတော့လည်းဟိုဟိုက်စကူးမှာတော့အမှတ်တရတွေကတော့အများကြီးပေါ့နော်ကိုယ်လေးပို့ပြီးတော့အမှတ်တရဖြစ်တာဆို6ရက်နှစ်လို့ပါတော့တင်တယ်အဲ့လိုမျိုးတငယ်ချင်းနေနဲ့ဟိုပို့ပြီးတော့ဟိုနောက်ပြောင်းအဲ့ဒါမျိုးတွေပူဖြစ်လာတာပေါ့နော်နည်းနည်းအဲ့လိုဆိုနောက်ပါ10ရက်နှစ်မှာလည်းအဲ့လိုပဲဟိုကျောင်းကိုဟိုအဲ့အချိန်တွေကကြာတူရှင်တက်တာများတာဟိုကျောင်းဝင်ပဲအဲ့လိုမျိုးဟိုတလားလောက်တော့ကျောင်းကိုသွားတက်ကြရဲဆိုတော့အဲ့အချိန်မှာဆိုလို့ရှိရင်ကိုရီးယားစာဟိုဆီယမ်မာစာပြောနေရဆိုလို့ရှိရင်ကိုကအဲ့လိုမျိုးစကားပြေတွေကိုကိုကဝတ်ထုလိုရှောက်နောက်ပြီးရေးတာမျိုးတွေအဲ့အဲ့လိုမျိုးတွေကလုတ်ခဲ့ဘူးပဲပေါ့နော်နောက်ကြီးွားတဲ့ခါကျတော့တက္ကသိုလ်ကျအဝေးတင်ဆိုတော့ဟိုအရန်ကြီးတော့အမှတ်တရတော့တိတ်မရှိတော့ဘူးပေါ့နော်ဟိုဂျာတဲ့အဲ့ high school ကတော့ပို့ပြီးတော့များတာပေါ့ဟုတ်ဟုတ်ပါတော့ဟိုအစီအစဉ်လည်းလုံးဝမရှိဘူးပေါ့နော်ကိုကတနေ့ကျရင်အဲ့လိုဟိုအမှုပညာဟိုဒီတရုပ်ဆောင်လုံမယ်ပေါ့နော်မင်းသမီးတရုပ်ဆောင်အဲ့လိုမျိုးလုံမယ်လို့လည်းမရည်ရွယ်ထားဘူးဒါပေမဲ့ဝါသနာကတော့ပါတယ်အဲ့လိုပကြီဆွဲတာလို့ဒီဟာနဲ့ဆက်ဆက်တဲ့ဟာမျိုးပေါ့နော်စေတန်းပြီးွားတဲ့ခါကျတော့လည်းအဲ့ SAE ဆိုတဲ့အကြောင်းပေါ့နော်ဟိုဖေဖေတို့ထားပြရပေါ့အဲ့ဟာစင်ကာပူကနေလာဖွင့်တာပေါ့နော်ဒီမှာဆိုတော့အဲ့ School of Audio Engineering ဆိုတော့အဲ့ဟာ First Batch ပေါ့အဲ့မှာလာဖွင့်ဝင်ခြင်းပေါ့ကိုကအဲ့မှာသွားတက်လိုက်သေးရယ်ကိုကတော့ Multimedia ပေါ့နော်အဲ့လိုမျိုးဝါသနာပါကို Directing တို့အဲ့အဲ့ဒါမျိုးလောက်ပဲကိုကတွေးထားတာပေါ့ကိုကဖြစ်မယ်ဆိုရင်ကိုယုံတယ်ဘလို့အဲ့လိုမတွေးမိဘူးပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာလည်းဟိုပေါ့အလိုကိုဆိုင်းဆိုင်းခန်းလိုက်လို့ပါအောင်နဲ့လဲဟိုကွာခင်တဲ့ခါကျတော့သူကအလို2010လောက်မှလာမသိအဲ့ MDB တကူမှအကူညီတောင်းတော့အဲ့ဝင်ပြီးတော့ဘာမှလည်းအလိုဟိုရိုက်ချင်လို့အဲ့လိုပုံစံမျိုးလည်းမဟုတ်ပါတော့ဝင်ကူညီလိုက်တယ်အဲ့ဒါလည်းပြီးတော့လည်းဟိုတခုလေးပဲပေါ့နော်နောက်ကြားထဲမှာလည်းဘာမှလည်းမရှိဘူးကွာကျောင်းနေပါတခြားအလိုတက်နေရမျိုးပဲရှိရဲ့နောက်တော့မှအဲ့2017လောက်ကျတော့မှအဲ့ဟို Fashion Euphoria ပေါ့နော်ဟိုအင်ကြီးဘလို့ခေါမလားမြန်မာအင်းကြီးဝတ်စုံလေးပေါ့နော်အဲ့ဒါကလည်းအဲ့လိုပေါ့ဟိုမိတ်ဆွေဆိုတော့လေလို့ကိုယ်မျက်နှာသစ်အဲ့လိုမျိုးလေးရိုက်ချင်လားဆိုပြီးတော့အဲ့လိုမျိုးရိုက်ကြည့်မလားပုံစံမျိုးနဲ့ပဲစရိုက်လိုက်တာပေါ့အဲ့လို precious အဲ့လိုမျိုးလက်ဝတ်ရနာဘီလ်ဘုတ်လေးစရိုက်ရင်ရိုက်ရင်လည်းအဲ့လိုဒီရဲကိုနည်းနည်းရောက်လာပါပေါ့နော်ဆိုတော့ဟိုတိတဲ့လူလောက်နဲ့ပဲလှုပ်ဖြစ်နေတဲ့ပုံစံမျိုးနဲ့ဝင်လာပါဟုတ်အခက်ခဲရတော့လေကိုကတရုပ်ဆောင်ကိုဟိုမတွေးခဲ့မိဘူးပေါ့နော်ဓာတ်ပုံတွေပါရိုက်တော့လေဟိုဓာတ်ပုံရိုက်တော့ဥပိတာတို့ပါအောင်နဲ့စရိုက်ရတာဟိုဆိုတော့ဟိုသူတို့ကလည်းအများကြီးတင်ပြီးရဲဆိုတော့ဟိုကိုကနည်းနည်းပါဆက်ဆက်ချင်းမှာတော့အခက်ခဲရှိရပါတော့ဘလူနေရတယ်ထိုင်ရတယ်မသိဘူးပေါ့ဟိုကင်မရာကိုဘလူကြည့်ရလဲပါညာအဲ့လိုမသိဘူးဒါပေမဲ့သူတို့တင်ပြီးဓာတ်ပုံကတော့နည်းနည်းအဆင်ပြေလာပါတော့တရုပ်ဆောင်ကြတော့အဲ့မှာဟိုအမအရှိမတရုပ်ဆောင်တင်နန်းနေပါလေဘာတခုမှလည်းမတတ်ထားအစိမ့်တသက်ကြီးရနေပြီ ADN နဲ့သမီးပေါ့နော်အဲ့မှာကိုဆက်ဆိုင်ခန်းလိုင်းတို့အဲ့အများကြီးနဲ့ပေါ့နော်အဲ့မှာရှေ့နေတရုတ်ဆောင်ကတော့ဦးမီဝါနဲ့စတွေ့ရတာပေါ့ဒါပေမဲ့လည်းသူတို့ကအကုန်တင်ပေးရတာဖြစ်ချင်တော့ဟိုသူကရှေ့နေဆိုတော့လည်းကို့အနေနဲ့အရန်ခတ်ခဲတာပေါ့နော်ဟိုစကားပြောရတာဘလို့ဒါလော့ဆိုတော့လည်းဘာမှလည်းမသိဘူးအလိုဟိုကြက်သွားရတာလားမှန်ရတာအလိုမျိုးမသိတော်တော်အခက်ခဲပဲစကားအပြောဆိုလေယူလေသိနေဒါပေမဲ့သူတို့လည်းတော်တော်တင်ပေးတယ်ဒါပေမဲ့တင်ပေးပြီမှကိုကဘာမှဟိုနားမလဲတဲ့ခါကျတော့ဟိုအခက်ခဲတော့ရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးလေးရောရှိတယ်
ကြားထဲမှာကြာလေဟုတ်တယ်ဟိုကိုကဟိုဘယ်လိုခေါ်မလဲဒီလောကထဲဟိုမိဘဒီပတ်ဝန်းကျင်အတိုင်းဝိုင်းရလဲအမှုပညာနဲ့အရန်စိတ်နဲ့ဝေးတဲ့လူတွေကြီးပဲပေါ့နော်ဆိုတော့ဟိုအမျိုးထဲမှာလည်းလုံးဝမရှိကြဘူးပဲအဲ့တော့ဒီလူတွေရဲ့စိတ်နေစိတ်ထားကိုမသိဘူးပေါ့နော်ဟိုအပြင်ကကိုရဲ့စိတ်ပုံစံမျိုးပဲကိုကဟိုတခုမဟုတ်မခံနိုင်ဘူးအဲ့လိုမျိုးတွေဆိုတော့ဟိုအဲ့အချိန်ကျတော့လည်း Facebook ကိုအခုလောက်တော့အရန်လူတွေဟိုမတုံးချသေးပေမဲ့ဟိုတုံးတော့တုံးတယ်ပေါ့နော်အဲ့လိုကျတော့ဘယ်လိုခေါ်မလဲကိုဟို comment တခုခုလာရေးပြီဆိုလို့ရှိရင်အရန်ခံစားတာအပြန်ရန်လည်းတွေးရင်လည်းတွေးလိုက်ပဲအဲ့အချိန်မှာအဲ့လိုမျိုးကိုတခုလာရေးလို့ရှိရင်ကိုဟိုဘယ်လိုခေါ်မလဲစိတ်ကအဲ့လိုရုတ်တရက်ဒေါသထွက်လိုက်တဲ့ပုံမှာပဲကိုကပြောလိုက်တော့ဟိုဘယ်လိုဟိုလေဟိုတော်ပြီးမလို့ချင်တော့ဒီလောက်ကိုဆိုပြီးအဲ့လိုရက်လိုက်တဲ့အဲ့လိုပုံစံမျိုးဖြစ်သွားတာပေါ့နော်အမှန်တော့လည်းကိုကဒီဟာကိုကိုကကိုသားဒီတိုင်းလေးနေလိုက်ရင်ဟိုအမှုမဲ့မဲ့မဲ့နေလိုက်ရင်ဘာမှဖြစ်သွားဘူးပေါ့နော်အဲ့လိုရောကြည့်ရတယ်ဟုတ်ဝမ်းနေတာကတော့လေအမရကြောက်လေဟိုဘယ်လိုခေါ်မလဲဟိုစိတ်ကလေဟိုနေရင်ထိုင်ရင်လည်းငိုတယ်ဟိုတချင်းတန်အဲ့လိုတခုခုကြားလည်းငိုတယ်အဲ့လိုရုပ်ရှင်တခုလမ်းအဲ့လိုမျိုးဖြတ်ပြောတာတခုခုတွေ့လို့အဲ့လိုစိတ်နဲ့အဲ့လိုဖြစ်သွားရင်လည်းငိုကျင်တာမျိုးတွေအရန်ရှိတာပေါ့နော်ဒါမဲ့လည်းဝမ်းအနေဆုံးဆိုလို့ရှင်တော့ခုကမှအဖွားလို့အပူလို့ဆုံးသွားတယ်လည်းရှိရယ်ပေါ့နော်နောက်ဒါမဲ့အရန်ဟိုစိတ်အထီးကားရဆုံးနဲ့အခုထိမမေ့ရတော့အဲ့အရှိတော့ခွေးလေးပေါ့နော်ဘင်ဂိုအဲ့ဒါဆုံးသွားတော့ရှိတယ်အဲ့ဒါကတော့တော်တော်လေးဟိုဟောဖြစ်တယ်ပေါ့နော်ဟုတ်ကဲ့တော့အဲ့လိုလုံးဝတော့အမရဲ့အဲ့လိုဟိုလူကလေးတယောက်အတိုင်းပဲပေါ့နော်မပါမဖြစ်တဲ့ဟိုကသူကပို့တယ်ပေါ့နော်ဆိုတော့အကုန်လုံးအရာအားလုံးအမေနဲ့အဲ့လိုအတူတူရှိကြတာအကုန်လုံးဆိုတော့သူကအရင်အရေးပါတဲ့အကောင်ကြီးတကောင်နော်ဟိုအရန်ကြီးလေအဲ့လိုကိုကသာအရန်ခံစားရပေါ့နော်အမမှာအရန်ကြီးတော့မကြုံဘူးပေါ့ပြန်တွေးကြည့်လိုက်မယ်ဆိုလို့ရှင်ပေါ့နော်အဲ့အချိန်ကဟိုဒီအခုလက်ရှိစိတ်နဲ့အရွယ်နဲ့အဲ့အချိန်တုန်းကနဲ့ဆိုလို့ရှင်တော့ဘာမှတော့မဟုတ်ဘူးအမှန်တော့အဲ့အချိန်တော့ဆိုကိုသာဟိုနောက်နှောင်းအောင်ရရပေါ့နော်အဲ့အချိန်တော့ဟိုအမှန်တော့အဓိကကသူကိုရင်ဘက်လေးဟိုက်သွားတဲ့ဟာမှာအဲ့ဟာလည်းဘာမှလည်းအဲ့လောက်လည်းမဟိုက်ဘူးဒါမဲ့ဟိုလူတွေကဒါကိုပြောအမှန်တော့လေကိုအရန်ကြီးလက်လေအခုအချိန်မှာသူများရေပြောခံနေရတဲ့ပြန်ကြည့်မယ်ဆိုအဲ့တော့သူတို့အဲ့လောက်တောင်မပြောထားဘူးဒါမဲ့ကိုကအရန်ကြီးဒါကိုခံစားပြီးတော့လေဟိုဟာဖြစ်လိုက်တဲ့ခါကျတော့ဟိုစိတ်ပေါ့နော်အမှန်တော့ဒေါသအလျောက်လှုပ်လိုက်တာအမှားပေါ့နော်အဲ့ဟာလေးဖြစ်သွားပေါ့နော်ဆိုတော့ဟိုအရန်ဒီဟာပေါ့မှာအခုနောက်ပိုင်းဆိုလို့ရှိရင်တော့ကိုကဟိုတိတ်ပြီးတော့လေဟိုဘယ်လိုခေါ်မလဲကိုဟိုလာနေရုပ်ရှင်အဲ့လိုဟိုဇလန်းတွဲပိုင်းလာနေဆိုအောက်တွေပိုင်းတိတ်ချတိတ်သွားမကြည့်တော့ဟိုမဖတ်တော့ပေါ့ဘာလို့ဆိုပြီးသွားပေါ့နော်ဆိုတော့အဲ့တော့ကိုလည်းဟိုငြိမ်းချမ်းတယ်သူလည်းဟိုပြဿနာမရှိတော့ဘူးအဲ့လိုအဲ့လိုပုံစံနဲ့ပဲအခုတော့အဲ့လိုနေတယ်ဟုတ်ကြောင်လဲလာတယ်ပေါ့เนาะတနစ်နဲ့တနစ်ကတော့အလိုမတူဘူးလို့တော့ထင်တာပေါ့เนาะအဲဟိုဘယ်လိုခေါ်မလဲအရင်တော့ဆိုလို့ရှင်တော့စိတ်ကအရန်မြန်တယ်အလိုဒေါသအရန်ထွက်တက်တာပေါ့เนาะထွက်တက်လဲဆိုတာလေးဟိုအရန်ကြီးရန်အဲ့လိုဖြစ်တာတော့မဟုတ်တခုဆိုထင်ကနေဆိုဟိုဘယ်လိုခေါ်မလဲ response ကအရန်မြန်တယ်ပေါ့เนาะဟိုမစင်စားကြားထဲမှာလေဆိုတော့အဲ့အိဟာလေးတော့နည်းနည်းလေးတော့ကိုယ့်ကိုဟိုထိန်းလာနိုင်တယ်နောက်တစ်ခုကကြတော့ဟိုဘယ်လိုခေါ်မလဲကိုဟိုဘလူစိတ်ချမ်းသာအောင်နေရမလဲပေါ့နော်။ဘာလို့ဆိုအခုဆိုလို့ရှိရင်ရိုက်ကူးရေးပိုင်းဇက်တိုက်အဲ့လိုမျိုးဖြစ်သွားတာဆိုလို့ရှိရင်စိတ်ကလေဟိုတရုတ်ဆောင်ရတော့လေအဲ့ဒီတရုတ်ဆောင်ရတဲ့လူရဲ့စိတ်မျိုးကြီးတွေကဖြစ်ရတဲ့ခါကျတော့လေစိတ်ကအယမ်းပင်ပန်းနေ။တခါကျရင်ဟိုအိမ်ထောင်ရေးနဲ့ပတ်သက်တဲ့ဟာမျိုးဆိုလို့ရှိရင်လေကိုယ့်အိမ်ထောင်ရေးကိုပါအကွာအဲ့လိုဒေါသတွေထွက်နေရမျိုးဖြစ်တတ်တာပေါ့နော်။ဟိုတကယ်တော့လည်းဘာမှတော့မဖြစ်ပင်မဲ့အဲ့လိုဟိုဘလူစိတ်ကလေဟိုမကြည်နေဘူးပေါ့ဒီ character အဲ့လိုဝင်နေတယ်လို့ပုံစံမျိုးတွေဖြစ်တော့လေ။ဆိုတော့အဲ့တော့ကိုကအခုနောက်ပိုင်းဆိုလို့ရှိရင်အယမ်းကြီးဟိုပျော်အောင်နေတဲ့ပုံစံမျိုးပဲဟိုနေတာပေါ့နော်။အဲ့လိုဟို status ရေးမယ်ဆိုလို့ရှိရင်လည်းခေါင်းထဲမှာရှိရဲပေါ့ပေါ့ပါပဲရည်စရာကောင်းမှန်ဟာမျိုးတွေပဲအဲ့လိုရေးလိုက်တော့ပါအဲ့တော့ဟိုသူများတွေလည်းရည်တယ်အပျော်အပြန်လှန်နောက်နေရဲအဲ့လိုပုံစံမျိုးဖြစ်သွားတာပေါ့နော်နေ့စဉ်မှာတော့လေအဲ့လိုကိုကတော့ဟိုကောင်းတာလုံလို့ရှင်တော့ကောင်းတာဖြစ်လိမ့်မယ်ပေါ့နော်အဲအဲ့လိုမျိုးနဲ့ပဲဟိုဖြတ်တန်းနေပေါ့နော်ပေါ့ရောက်လာတဲ့နေ့ကိုအကောင်းဆုံးနေတယ်ပေါ့နော်အဲ့တော့ဆိုလို့ရှင်ဟိုဘယ်လိုခေါ်မလဲဟိုအမားနေသွားတယ်ပေါ့နော်ဟိုအမားလူဆိုတော့အမားမခင်ဘူးပေါ့ဒါမဲ့လည်းဒီအမားကိုတီးပြီးဟိုပြင်နိုင်တာမျိုးပဲဟိုပြင်သွားတယ်ပေါ့နော်ဟိုတခါကျတော့ကိုကတခါကျပြင်းသွားတတ်တာမျိုးရှိရပေါ့နော်ဟိုပြင်းမနဲ့မပြင်းဖြစ်အဲ့လိုမျိုးပေါ့နော်ဒါမဲ့လည်းအဲ့လိုမရအောင်စိတ်ကဟိုမရရအောင်ဟိုတခုခုပေါ့ဥပမာထားလိုက်ပါအဋိဌံဝင်ဖို့တခါကျရင်ပြင်းနေရမျိုးရှိရဆိုရင်မရရအောင်အဲ့လိုဝင်တာပေါ့နော်အဲ့လိုမရအောင်ဟိုမအားလဲလမ်းသွားနေတဲ့စိတ်နေလို့ရတယ်အဲ့လိုပုံစံမျိုးနဲ့ဟိုထိန်းသွားတာပေါ့နော်ဘာလဲဘာလဲလုံနေမလဲဆိုတော့အဲ့လိုထုတ်လုပ်ရေးအဲ့လိုမျိုးပေါ့နော်ထုတ်လုပ်ရေးတခုခုလုံလဲဒါမှမဟုတ်လို့ရှင်လဲအဲ့လိုစိတ်ပညာပိုင်းနဲ့အဲ့လိုပတ်သက်တာမျိုးပေါ့နော်အကြောင်းအဲ့လိုစက်တက်နေတာပေါ့အဲ့လိုဟို
လို့ခေါ်မလား pH အဲ့လိုအလိုဟာမျိုးလောက်ပေါ့နော်အလိုမျိုးတက်နေရတယ်အဲ့အဲ့မျိုးနှစ်အဲ့နှစ်ခုတည်းကတော့အလိုတစ်ခုခုတော့လုံးဖြစ်နေလိမ့်မယ်လို့ထင်တယ်ဟုတ်ခုခေတ်နဲ့ကြည့်မယ်ဆိုလို့ရှင်တော့အမားဆိုတော်တော်ခက်ခဲသေးရယ်ပေါ့နော်။ဘာလို့ဆိုတော့ဟိုအခုခေတ်ကကြာတော့သူကအဲဒီ Facebook နဲ့ဟိုဟိုဘယ်လိုခေါ်မလဲဟိုရှင်ပြီးတော့အလုပ်မှာဟိုဘယ်လိုခေါ်မလဲနေရာရသွားတာမျိုးတွေလည်းအများကြီးရှိတာဟိုဆိုတော့ဟိုအမားဒါမှမဟုတ်လည်းဒါလူတယောက်ကိုသွားပြီးတော့ဟိုအပြစ်တော်လည်းအမားမမြင်ဘာလို့ဆိုတော့သူ့ရဲ့ကံအဆန်းအားလည်းရှိနေလို့ဒီလိုဖြစ်လို့ရတာပေါ့နော်။ဆိုတော့အဲ့တော့ဟိုကိုပဲပြန်ပြီးဩငါဒီလိုဟိုမဖြစ်သေးဘူးအများကြီးစူးစမ်းအောင်မယ်ပေါ့နော်။အဲ့အဲ့လိုပုံစံနဲ့ကိုယ့်ကကိုဘာတွေလိုအပ်လဲကိုယ့်ကကိုပြင်သွားတာပေါ့နော်။ဆိုတော့အဲ့လိုတော့လုတ်သွားတယ်။ဒါပေမဲ့ဟိုအရင်မင်းသားမင်းသမီးရတော့လေဟိုဒီ Facebook တွေမရှိခင်တည်းကဟိုဒီလိုအပြင်မှာဒီလိုမျိုးဟိုပရိသတ်တွေနဲ့ဆိုတော့လေဒါတို့ကလည်းတကယ်အရေးကြီးဒါပေမဲ့လည်းတချို့ဒီလိုဟို Facebook နဲ့မှ celebrity ဖြစ်လာကြတဲ့လူတွေကလည်းဟိုဘယ်လိုခေါ်မလဲသူ့မှာတော့တခုခုလေးတော့ရှိနေလို့ပေါ့နော်အဲ့လိုအောင်မြင်လာတယ်လို့အဲ့လိုမျိုးယူဆရတယ်ပေါ့အဲ့တော့ဒါပေမဲ့တို့ရောဘာတွေဘလို့လုပ်လဲအဲကိုကအဲ့လိုဝင်ကြည့်ပေါ့နော်အကိုကရောဘာလို့လဲအဲ့လိုမျိုးစူးစမ်းရတာပေါ့နော်အခုဆိုလို့ရှိရင်ကိုဟိုဓာတ်ပုံလေးတွေတင်တာကိုပရိသတ်ကပို့ပြီးစိတ်ဝင်စားကြတယ်ပေါ့နော်အခုနောက်ပိုင်းဆိုရင်အဲ့အဲ့လိုကိုကလည်းအချိန်ပေးပြီးတော့အမဆိုလုံးဝဘာမှမတင်ပြတဲ့လူပေါ့နော်တော်တော်ဟိုစိုးတာအဲ့လို live လည်းမလွင်တဲ့လူဆိုတော့တခါကျရင်ကိုကလည်းအဲ့လိုစန့်ကျင်ဘက်ပေါ့နော်သူများကအဲ့လိုလုပ်တယ်ဆိုရင်ကိုကမလုပ်ချင်တဲ့လူအဲ့လိုဟိုကိုလိုကလန်ကြီးပေါ့နော်ဆိုတော့ရရဲငါဟိုတယောက်ချင်းချင်းအဲ့လိုလုပ်သွားမယ်ဆိုရယ်စိတ်ကဖြစ်နေဒါပေမဲ့လည်းဟိုခေအခြေအနေနဲ့အရာကြတော့လဲဟိုမရဘူးပေါ့နော်လုတ်ကိုလုံအောင်မဲ့ပုံစံမျိုးဖြစ်လာတော့လဲကိုကအဲ့လိုအလှတတ်ပုံတွေပါရိုက်အဲ့လိုတင်ပြီးပေါ့အဲ့တော့မှလူပူတိလာပေါ့နော်ဆိုအဲ့တော့အဲ့လိုပုံစံနဲ့လဲကိုတွေလဲလုတ်ရတာပေါ့နော်အမားကတော့လေအကုန်လုံးပေါ့နော်အခုအမှုပညာရှင်နဲ့မှဆိုလို့ရှိရင်လဲအကုန်လုံးကိုထက်ဟိုအသက်အားဖြင့်ငယ်လဲငယ်ကြမယ်ပေါ့နော်ဒါပေမဲ့လဲအကုန်လုံးကိုထက်အချိန်မှလို့ဟိုဟိုဘယ်လိုခေါ်မလဲ experience ရှိပြီးသားပေါ့နော်ဟိုရှိပြီးသားလူတွေဆိုလို့ရှိရင်လဲအကုန်လုံးသူတို့ကိုဟိုဖွင့်နာမပြောပဲမယ်လို့သူတို့နဲ့အလိုစုံလာပြီးဆိုလို့ရှိရင်တော့လဲသူဘယ်နာလေးမှဘယ်လိုလုပ်သွားလဲဆိုတော့ကိုကပြန်တော့မှတ်ထားရတာပေါ့နော်ဆိုတော့အကုန်လုံးကိုတော့ဟိုဖြစ်တဲ့ anti mode လို့ပြောလို့ဆိုတော့ကိုအရန်ဒါလေးစားအားကြတဲ့တကယ်မင်းသမီးကြီးတွေပေါ့နော်ဆိုတော့ဟိုအပြစ်ဒီအပြစ်မှဆိုလို့ရှိရင်တော့လဲဟိုဒေါ်ဆန်းစုကြည်တို့ပေါ့ဒါပေမဲ့လဲအမေစုလိုမျိုးတော့လဲကိုတွေဘယ်လိုမှမဖြစ်နိုင်ဘူးဒါပေမဲ့လဲသူဘယ်လိုကြန့်ခိုင်မလဲသူ့ရဲ့စုံမတဲ့ဟာမျိုးတွေနဲ့တော့ကိုကအဲ့လိုမရရဟိုဘယ်လိုခေါ်မလဲအတက်နိုင်ဆုံးအဲ့လိုမျိုးနေကြည့်တာမျိုးလေးတွေပေါ့နော်အဲ့လိုသူဟိုဘယ်လိုခေါ်မလဲဆုံးမထားတခါကျရင်စာအတူလေးတွေအဲ့လို Facebook မှာတွေ့ရဆိုလို့ရှိရင်အဲ့အဲ့ဒါမျိုးလေးကိုကမှတ်သားရတယ်အဲ့လိုပုံစံမျိုးပေါ့နော်ဟိုဒီလိုအတိုင်းတော့ကိုရေဒီမဖြစ်နိုင်ဘူးပေါ့ဒါမဲ့လည်းဟိုအတက်နိုင်ဆုံးကိုဒီအဲ့လိုဟိုဖြစ်အောင်မျိုးပေါ့နော်ဒီလိုဆုံးမအဲ့လိုစိတ်ပုံစံမျိုးဖြစ်အောင်เนาะအဲ့လိုမျိုး live နေကြည့်တာပေါ့နော်အဲ့ဒါဆိုအဲ့လိုစံထားရတာပေါ့ဟုတ်ပရိသတ်တွေပေါ့နော်အခုညာနေအမှုပညာအလုပ်တွေပြန်လှုပ်လာရဲပေါ့နော်ဟိုဇလန်ဒရဲလည်းအများကြီးလာနေတယ်နောက်နှစ်ထဲမှာဆိုရင်တော့မာယာလှည့်ခွက်ဆိုတာဒါကိုလည်းရှိရဲပေါ့နော်ဟိုအမြဲတမ်းကြိုးစားနေပါတယ်လို့အားပေးကြပါလို့ပြောချင်ပါတယ်ဟုတ်